တထင်းသာဟုသောတတ္ထဘဂဝါတာပါလသသံတရာယောသာတတ္ထနိရယေပါလသဒုက္ခဒေါမနသပတိသာဝေရဏသပကာတိတံသံဃောသောဘိကဝေပါလောကာယနာဒုစရိတံသရိတဝါဝါစာယဒုစရိတံသရိတဝါမနာတာဒုစရိတံသရိတဝါကာယကဗေဒံဗရံမရဏာပါယံဒုက္ခတိဝိနိပါတံနိရိယဥပပိစတိတိဧဝမာဒီနာဗန္တိတထဘဂဝတာပါလတသံဗရာယောသဒန္တာသပါလတနိရိယေဒုက္ခဒေါမနတာပတိသံဝေဒနာသပကာတိတာသောပါလပန္နိတာသုတ္တံဒေသနာတော်မြတ်၌သဗ္ဗညုညသောဘယသခင်သည်ပါလမိတော်ထုတ်သူမ၏သေရီမနောက်ကလာ၌ဓမ္မလွန်ဘဝသို့လာရောက်ရဘုံတော်၎င်းထိုဓမ္မလွန်ဘဝငရေဘုံ၌ကိုဆင်းရဲစိတ်ဆင်းရဲတို့ကိုတွေ့ကြုံခံစား၍နေရဘုံတော်၎င်းအဘယ်ဘုံဘယ်နည်းဖြင့်ထင်ရှားဖော်ပြတော်မူခဲ့ပါသနည်းငါရှင်သောဘာလပန္နိတာသုတ္တံဒေသနာတော်များ၌သာဘေညုမြတ်စွာဘုရားသည်သာခေါ်သောဘိကဝေပါလောကာယေနဒုစရိတံစရိတဝါဝါစာယဒုစရိတံစရိတဝါမနတာဒုစရိတံသရိတဝါကာယတာပိဒါပရမရဏဘာယံဒုက္ခတိံဝိနိပါတံနိရိယံဥပပိစတိအစာရှိသည်ဖြင့်ခြင်းသာတို့ထိုမလိမ္မာသောလူမိုက်သည်ဤဝတ္တမံပိစုပံဘဝ၌ကာယဒုစရိယဝစီဒုစရိယမနောဒုစရိယတို့ကိုပြုကျင်လိုက်စားမှားခဲ့သည်ဖြစ်၍ကိုယ်ခန္ဓာပြည့်သည်မှနောက်ကာလဝယ်မကောင်းသောသူတို့ဤလာရာဖြစ်သောအပေဒုက္ခတိငရေဘုံတို့ပတိတန်ဤကာယ၍နေရပါပေသည်ရှင်သာယဟန်တို့အကျဉ်းဌာနကိုဧကန္တအလိုမရှိအဧကန္တမနှစ်သက်အဧကန္တစိတ်နှလုံးကိုမပွားစေတတ်တဲ့အရာဟု၍ပြောဆိုလင်ငရေကိုသာလင်ပြောဆိုဝဲရှိပါသည်ရှင်သာယဟန်တို့ဤငရေပြည်လောက၌ဆင်းရဲဒုက္ခကလွန်စွာလွန်စွာများလာပါသည်ဥပမာပြုဖို့ရန်တောင်းမလွယ်လာပါဟုသာဝင်ညူများစွာဖရာအရေးအမြတ်များမိန်ကြားတော်မူသည်တွင်အနုတန်ဒီစကားရ၌လိမ္မာလာတော်ရဟန်းတော်သည်သာဝင်ညူများစွာဖရာအဘုံတော်ကြီးများတော်မူလာတော်များစွာဖရာဥပမာပြုဖို့ရန်ကစွမ်းနိုင်ရပါသောစွမ်းနိုင်ရပါသလားဟုလျှောက်ထားသောအခါစွမ်းနိုင်ပါကြောင့်သာဖြင့်ညီမြစွာဘုရားမိန်ကြားတော်မူပြီးလင်ချစ်သားရန်တို့ဤလောက၌တစုံတရာသောမင်းတရားသည်မကောင်းမှုအကုသိုလ်ကိုပြုသောခိုးသားယောက်ျားကိုမင်းညင်တို့ဖန်ယူလာသည်ဖြင့်ဩမောင်းမင်းညင်တို့ဤခိုးသားယောက်ျားကိုမြို့ပြင်သို့ထုတ်၍နန်းနှင့်အခါဝဲတရားသောလှမ်းမတို့ဖြင့်ထူဆွာကြကုန်ဟု၍အမိန့်တော်မှတ်ထားရပါသည်မင်းချင်းယောက်ျားတို့သည်လေမင်းရဲ့မိန်းတော်အတိုင်းလမ်းမတရားတို့ဖြင့်ထူဆွားကြပါကုန်သည်နေ့လေအခါ၌လေထို့အတူပင်လမ်းမတရားတို့ဖြင့်ထူဆွားဖို့ရန်အမိန်းတော်မှတ်သားပြန်ပါသည်ညကြောင်အခါ၌လေထို့အတူလမ်းမတရားတို့ဖြင့်ထူဆွားဖို့ရန်အမိန်းတော်မှတ်သားရပါသည်အမိန်းမှတ်သားသည့်အတိုင်းမင်းချင်းယောက်ျားတို့သည်လေညာချမ်းအခါ၌လီသမ္မတရားတို့ဖြင့်ထိုးခိုးသာယောက်ျားကိုထိုးစွာကြပါကုန်သည်ခြေသားယာတို့ယခုငါဖျားမင်းမိစကားကိုသိခြေသားတို့အတို့မှတ်တယ်ပါသည်ထိုးခိုးသာယောက်ျားထိုးခိုးသူယောက်ျားသည်နန်းနှင့်အခါသမ္မတရားနှင့်အခါသမ္မတရားညအခါသမ္မတရားသည်ဟူသောလမ်းအစင်းမောင်း300ဖြင့်အထိုးစွာခံရခြင်းဟူသောအကြောင်းကြောင့်ကိုယ်ဤဆင်းရဲခြင်းစိတ်ဤဆင်းရဲခြင်းကိုရောက်ရသည်မဟုတ်ပါလောဟုမေးမြန်းတော်မူသောအခါဘုန်းတော်ကြီးများတော်မူလာတော်မြတ်စွာဘုရားလမ်းမစဉ်300ကိုဆူမဆူထားပြီးတစဉ်တစဉ်သောလမ်းမဖြင့်ထိုးစွာခံရလင်းလင်းလင်းကြီးစွာသောကိုယ်ဤဆင်းရဲခြင်းစိတ်ဤဆင်းရဲခြင်းကိုခံစားရပါသည်ဘုရားဟုလျှောက်ထားကြပါသည်
သူကသဗ္ဗညုမြစွာဘုရားသည်တလက်ဆောင်းမြတော်ကျောင်းစီခဲတို့ကိုလေဝါတော်ဘောတို့တင်၍ရှင်သာယံသူအဘယ်သူမှတ်င်းကြကုန်သနည်းဤရခုငါဘုရားဤလေဝါတော်ဘော၌တည်ရှိသောကျောင်းစီခဲတို့နှင့်ဟိမဝန္တာတောင်ဝဲတည်ရှိသောကျောင်းစီခဲတို့သည်အဘယ်ကများပါသနည်းဟုမေးမြန်းတော်မူပါသည်ဒုက္ခရဟန်းတို့ကဟိမဝန္တမှာရှိသောကြောက်စီခဲတို့နှင့်နှိုင်းစာလင်ဘုံတော်၆ပါးရှိတော်မူသောသဗ္ဗညုမြတ်စွာဘုရား၏လေဝါတော်ပေါ်၌တင်၍ထားသောကြောက်စီခဲကအရေးအတွက်သို့များပင်မရောက်နိုင်ရှိပါသည်ဟုပြန်ကြားလျောက်ထားပါသည်ဒုက္ခသဗ္ဗညုမြတ်စွာဘုရားကအခြေသားရန်တို့ဤဤအတူပင်လင်ငရဲ့ပြေသို့ရောက်ရှိရသောမယေသာတတဝါဤဆင်းရဲဒုက္ခနှင့်နှိုင်းစာလင်လမ်းမ300ဖြင့်နာနေအခါနေအခါညအခါအကြီးကြီးအဖမ်းမှအထိုးအစွာခံရသောယောက်ျားဤကိုယ်ဆင်းရဲမှုစိတ်ဆင်းရဲမှုဒီဟုသောဒုက္ခဒေါမနတာကမယေသာဤဒုက္ခဒေါမနတာကိုထောက်စားလင်မရေတွက်လောက်ပါအစအရာထောင်အသောအသိအသံအရေးအတွက်သူများလီမကရောက်နိုင်ပါဟုမိန့်ကြားတော်မူပြီးလည်းဆက်လက်၍ခြေသားယံတို့ထိုငရေသာတတဝါတို့ငရေဘုံတို့ရောက်ရှိသောအခါငရေဒိန်ပုဂ္ဂိုလ်တို့သည်တပြံအလျံပြောင်းပြောင်းတောက်လောင်သောမြေအပြင်၌လှည့်ပြီးလင်လက်ရလက်၌၎င်းလက်ဝဲလက်၌၎င်းလက်ရခြေ၌၎င်းလက်ဝဲခြေ၌၎င်းယင်းပန်း၌၎င်းဤငါးပါးသောဌာနတို့၌ထံလုံးကတိုင်းရရှိရှိသောတန်တခြင်းတို့ဖြင့်ဆိုင်ကြခြင်းဆက်ကြခြင်းဒီဟုသောပင်စဝိဒဗန္ဒနာကမ္မကရဏကိုပြုကြပါကုန်သည်တို့ပြုရ၌သီးစွာသောဆင်းရဲဒုက္ခကိုထိုငရဲသာခံစားရပါသည်တို့ပင်ခံစားရစေကမူအကျင့်မြလောက်အကုသိုလ်ကံမကုန်သေးထိုမြလောက်ထိုငရဲသာသည်သုတိပြတ်ကျွေသေးလွန်းသည်ဟု၍မရှိသေးချက်သားရလို့ဤသို့ပင်စာဝိရဗန္ဒနာမြည်သောကာမကရဏကိုပြုပြည့်သည်ရှိသောငရေဒိန်တို့သည်ထိုငရေသားကိုလဲ၍ကြီးစွာသောဓမ္မတို့ဖြင့်သစ်လုံးပမာယူကြပါသည်ထိုခါလီပင်စွာသောဒုက္ခဒေါမနတာကိုခံစားရပါသည်သို့စေကံမူအကုသိုလ်ကံမကုန်သေးသည်၍ထိုငရေသားတတဝါသည်သုတိပြကျွေးသေးလွန်းသည်ဟု၍မရှိပါခြေသားရန်တို့ထိုသို့ယွေပြီးသောအခါထိုငရေသာတတဝါကိုငရေဒိန်တို့သည်အုတ်ခေါင်းဆောက်ထိုထား၍ကြီးစွာသောဘဲခွတ်တို့ဖြင့်အကြီးကြီးအထထ၍ကြပြန်ပါကုန်သည်ထိုအခါလီပြီးစွာသောဒုက္ခကိုခံစားရပါသည်တို့သေးကမူအကုသိုလ်ကံမကုန်သေးသည်၍ထိုငရေသာသည်သုတိပြတ်၍သေလွန်သောမည်သည်မရှိပါဤသို့ယွေပြီးသောအခါခြေသားရန်တို့မယေဒိန်တို့သည်ထိုငရေသားကိုအလျာနှပြောင်းပြောင်းတောက်လောင်သောငရေယထ၌ရှင်း၍ကဲ့၍ပြီးလင်အလျာနှပြောင်းပြောင်းတောက်လောင်သောသံမြေအပြင်၌အစုံအဆန်သွားလာဖို့ရန်မောင်းနှင်းကြပါသည်ထိုခါလီကြီးစွာသောဒုက္ခကိုခံစားရပါသည်အခြင်းမြတ်သောအကုသိုလ်ကံမကုန်သေးထိုမြတ်လောက်သုတိပြကျွေးသေးလွန်းသောမည်သည်မရှိဟု၍ဤသို့စံဒီဟောကြားတော်မူပြီးလင်သဗ္ဗညုမြတ်စွာဘုရားသည်အဆုံး၌အနေကပရိယာယေနဘိက္ခုအံဘိက္ခဝေနိရိယကထံကတိယံယာဝစီတံဘိက္ခဝေနတုကရာဧကာနိနပါပုနိတုံယာဝဒုက္ခနိရိယဟုခြေသားယံတို့ငါဘိယသည်များစွာသောအကြောင်းရာတို့ကိုထုတ်ခါထုတ်ခါဖြင့်ငရေဘုံ၌ရောက်သောတတ္တဝငရေသာတတ္တဝတို့၏ဆင်းရဲဒုက္ခခံနေရပုံအကြောင်းအရာကိုငါဘိယဟောစေကံမူဟောကြားခြင်းဖြင့်လည်းအဆုံးသို့ရောက်အောင်ဟောကြားခြင်းကဆွမ်းနိုင်မှုမလွယ်ကူပါလွန်စွာလွန်စွာငရေပြီကဆင်းရဲလာပါသည်ဟုသာဘိညုမြတ်စွာဘုရားသည်ထိုဒုစီယိုက်သမားလူမိုက်သားဤဓမ္မလွန်လောကဝေနိရိယဘုံ၌ဒုက္ခဒေါမနတာခံစားရပုံကိုအကျေတဝန်းဖွင့်ပြဟောကြားတော်မူခဲ့ပါသည်အရှင်ဘုရားကထင်းသာဟုသောတာထဘဂဝါတံဘာလသာဒိသနာယောနိယံဒုက္ခဒေါမနသပတိသံဝေရဏပကာတိတံသံဒီဘေခဝေတိရိသနာကတာပါဏာတိနာဘေခာ
ေအံလာနိပိတိနာနိဒုက္ခနိပိတိနာနိဒံတုံလေဒံတုံလေအကာခာရံတိတိဧဝမာတိနာဗန္တိတထဘဂဝတံသဘာလတတိရိသနာယောနိယံဒုက္ခဒောမနတပတိသံဝေဒနာပကတိတာသောဘာလပန္တိတာသုတ်တံဒေသနာရောမြတ်၌သဗ္ဗညုမြတ်စွာဘုရားသခင်သည်ဘာလမြည်သောထိုလ်လူမ၏တိရစ္ဆာန်ပုံသောရာ၍ဒိသံမြို့၌ရှိ၍ကိုယ်စင်ရဲ့စိတ်စင်ရဲ့တို့နှင့်တွေ့ကြုံခံစားနေရပါသောအဘယ်ဘုံဘယ်နည်းဖြင့်ချင်းရှားပေါ်ပြတော်မူခဲ့ပါသည်ငါရှင်သုမာလပန္နိတာသုတ်တံဒေသနာတော်မြတ်၌သဗ္ဗညုမြတ်စွာဘုရားသည်တန်တိဘေကဝေတိရိသာနာကတာပါဏာတိနာဘေခာအစရှိသည်ဖြင့်ရှင်သာယံတို့မြက်ကိုစားသောတိရိသံတို့သည်၎င်းမစင်ညီကြီးကိုစားကြသောတိရစ္ဆာန်တို့သည်၎င်းအမိတ်မောင်ထဲမှဖြစ်၍အမိတ်မောင်ထဲမှပင်နေအမိတ်မောင်ထဲမှပင်သိကြရသောတိရစ္ဆာန်မျိုးမျိုးတို့သည်၎င်းရေထဲမှပင်ဖြစ်ပွား၍ရေထဲမှပင်နေရေထဲမှပင်သိကြရသောတိရစ္ဆာန်မျိုးမျိုးတို့သည်၎င်းမစင်ညီကြီးတို့မှပင်ဖြစ်ပွား၍မငင်မစင်ညီကြီးတို့မှပင်နေ၍မစင်ညီအကျေတို့အတွန်းမှာပင်သိကြရသည်များစွာသောတိရိစ္ဆာန်တို့သည်၎င်းသင်ရှားရှိကြပါကုန်သည်ရှင်သာယံတို့ထိုမလိမ္မာသောလူမိုက်ဒုစရိုက်သမားသည်ဤလူပြည်လောက၌မွန်မြလာစွာသောအရသာတို့ကိုခဲအပ်စားအမျိုးအသုံးဆောင်အပ်ပါသည်ဖြစ်ပါလျက်လူဘဝကိုရောင်းစားသည့်ပမာကာယဝစီမနောတိဟုသောဒုစရိုက်တို့ကိုမပြုတ်တိုင်းမပြူမှားသည်မဲ့ပြူပြုတ်ကျင်ပြုတ်မှားကျင်မှားပြောမှားခဲ့သည်ဖြစ်သောကြောင့်သုတီပြကြွေသေးလွန်နေမှနောက်ကာလဝယ်လွန်စွာလွန်စွာဆင်းရဲလာသည်ဟောပြရပါမြက်ကိုစားရသောတိရစ္ဆာန်အမျိုးဟောပြရပါမစင်ကိုစားရသောတိရစ္ဆာန်အမျိုးဟောပြရပါအမိတ်မောင်နိုင်မှပင်ဖြစ်၍မိတ်မောင်နိုင်မှပင်သေအမိတ်မောင်တယ်မှပင်နေ၍အမိတ်မောင်ထဲမှပင်သေရသောတိရိစ္ဆာန်မျိုးရေ၌ဖြစ်ရေ၌နေရေ၌သေရသောတိရိစ္ဆာန်မျိုးမစင်အညေကြီး၌ဖြစ်မစင်ညေကြီး၌နေမစင်ညေကြီး၌သေရသောတိရိစ္ဆာန်မျိုး၌ဖြစ်ကြရပါသည်အနေကပရိယာယေနာဘိခောအံဘေကွေတိရိစ္ဆာနာအယောနိကထံကထေယံသာရှိသည်ဖြင့်จิตာယံတို့များစွာသောအကြောင်းဖြင့်ငါဖျားသည်တိရိစ္ဆာန်ဘုံဘဝ၏ဒုက္ခကထာကိုဟောပြတော်လိဟောကြားခြင်းဖြင့်ကုန်နိုင်ခွေရာမရှိပါတိရိစ္ဆာန်ဘုံကြီးကလွန်စွာလွန်စွာဆင်းရဲလှပါသည်ဟုသံဃာသံဘုရားများစွာဖျားသည်ဒုစရိုက်သမားအထိုလူမိုက်သား၏ဓမ္မလွန်ဘဝဝယ်တိရိစ္ဆာန်ယောနိ၌ဒုက္ခဒေါမနတခံစားရပါကုန်ခံစားရဖို့ကိုစိတ်ဖြာခွဲကြဟောကြားတော်မူခဲ့ပါသည်ရှင်ဖျာကထင်းသာဟုသောတထဘဂဝါတံဗာလီနာတကေဝိနိပါဒကတိနာသုနာမနုဿတသဒုံလဝါတံပကတိတံသေယံသာပိဘိကဝေဥရိသောဧကစိကလံယူကံမာသမုဒေပကိပိယတမေနံဗုဒ္ဓတိမောဝါတောပစ္စည်းမေနပစ္စည်းမေနပရိယရေရာတိဝမာတိနာဗန္တိတထဘဂဝတံဗာလင်နသကိံဝိနိပါဒကတိနာပုဏမနုဿတတဒုံလဘတာပကာတိတံသောဘာလပန္နိတာသုတ်တံဒေသနာရောမြတ်၌သာဝေညုမြတ်စွာဘုရားသခင်သည်ဤလူပြည်လောက၌လူတော်ဤချမ်းသာခြင်းသုံးဆောင်ခံစားလျက်ချမ်းသာလျက်နေသောဘာလမြည်ဘာလမြည်ရသောထိုသူမိုက်သည်မကောင်မှုဒုစရာဤအစွမ်းဖြင့်တစ်ချိန်တစ်ခါလူပြည်လောကမှပျက်စီးဆုံးရှုံး၍အပေလေးပါသောကြားရောက်သွားခဲ့သည်ရှိသောတပံလူဖြစ်သောပြန်၍ရရန်အလွန်အမင်းခရင်ဘုံကိုဘေပုံဘေနီးဖြင့်မြတ်စွာဘုရားသည်ဖော်ပြတော်မူခဲ့ပါသည်ငါရှင်သုဘာလပန္နိတသုတ်တံဒေသနာတော်မြတ်၌သဗ္ဗညုမြတ်စွာဘုရားသည်တရားထာဝေခဝေပုရိသောဧကေစိကလံယုကံ
မဟာသမုဒ္ဓေပဂိပယာသရှိသည်ဖြင့်ရှင်းသာယဟန်တို့ဤလောက၌ဥပမာအားဖြင့်ယောက်ျားတယောက်သည်တပေါက်တခွန်းသာရှိသောသံဃိုလ်ကြီးတစ်ခုကိုမဟာသမုဒ္ဓေရထဲ၌ပြစ်ချလိုက်သည်ဆိုပါသို့ထိုတပေါက်တခွန်းသာရှိသောသံဃိုလ်ကြီးကိုအရှိအယမှတိုက်ခတ်တော့လေသည်အနောက်အရသို့ရောက်အောင်အနောက်အရမှတိုက်ခတ်တော့လေသည်အရှိအယသို့ပို့ဆောင်တောင်ရမတိုက်ခတ်တော်လေသည်မြောက်ရသူမြောက်မှာတိုက်ခတ်တော်လေသည်တောင်ရသူပို့ဆောင်သည်ဖြင့်ထိုတပေါက်တခွန်းသာရှိသောသံဃိုလ်ကြီးသည်ကသမုဒ္ဒရာအတွင်းဝဲထောက်ရာတီယာမယအယက်လေးမျက်နှာမှာတိုက်ခတ်တော်လေတို့ဖြင့်လှိလီ၍နေသည်ဆိုပါသို့ထိုသမုဒ္ဒရာအတွင်းဝဲအနှစ်တရာတရာလုံးမှတကြိမ်တဖန်တရာတစ်ခါသာပေါ်သောလက်ကမ်းကြီးတစ်ကောင်းလေးရှိသည်ဆိုပါသို့ရှင်းသာယဟန်တို့ထိုအနှစ်တရားတရားမှာတစ်ချိန်တစ်ခါတစ်ခါပေါ်သောထိုလက်ကံဒီယခုဖော်ပြရပါထောက်ရာတရားမရသောသံဃိုလ်ဤအပေါက်အကွန်းဝဲမိမိအိုကောင်းဖြင့်စွမိနိုင်ရပါသလိုဟုမေးမြန်းတော်မူပါသည်ထိုခါရသောအရှင်မြတ်တို့ကစွမိနိုင်ဝဲရန်အကြောင်းမရှိပါသို့စေကံမူနှစ်ပရိစ္ဆေဒပေါင်းများစွာကာလလွန်သောမတော်တဆစွမိတံမူစွမိရပါသည်ဖျားဟုလျောက်ထားခဲ့ပါသည်ဒုက္ခသဘင်ညူများစွာဖျားကချစ်သားရလို့တကြိမ်တစ်ဖန်တရားတစ်ခါမြတ်လူပြည်လောကကချွွွွ၍ငရေတရိษံပြိတ္တာသူရကေဒီဟုသောအပေလေးပါဝိနိပါဒဘေးသင်၍ဖယူဖယဲကြရောက်သွားသောဒုစရိုက်သမားငမိုက်သားသည်နောက်တစ်ဖန်လူကဝါကိုပြန်ရဖို့ရန်ဤလေကံကြီးသည်ထံမူခွန်း၌စွမိသည်တဲ့ပင်စွမိဖို့ရန်တဲ့ပင်ခရင်လာပါကြောင်းသာဝိညုများစွာဖျားသည်လေကံထံမူသောဥပမာဖြင့်တကြိမ်တစ်ပန်းတရားတစ်ခါမြဝိနိပါဒဘေးသင်တော်သူမိုက်၏နောက်သာတစ်ပန်းလူဘဝသို့ရဖို့ရန်အရေးကင်းဝေးလာပါကြောင်းစေပြခွဲကြဟောကြတော်မူခဲ့ပါသည်အရှင်ဗျာပထင်းသာဟုသောတထဘဂဝတာဘာလသာကရာစီကရာစီဒီကသာအတုနောဣစီနာမနုဿတံအရတသာပိဒုက္ခဘူလာတာပကတိတံသာခိုသောဘိခဝေဘာလောသစေကရာစီကရာစီဒီကနာဒုနောဣစီနမနုဿတံဝါကေစတိတိဧဝမာဒီနာဗန္ဒီတထဘဂဝတာဘာလသာကရာစီကရာစီဒီကသာအဒုနောဣစီနမနုဿတံအာဂတတပိဒုက္ခဘဟုလာတာပကာတိတာသောဘာလပါဏိတာသုတ်တံဒေသနာတော်မြတ်၌သာဝေညုမြတ်စွာဘုရားသခင်သည်တခင်ကပြည့်စုံခဲ့သည့်အတိုင်းဘာလမီသောလူမိုက်ဒုစရိုက်ဓမ္မသည်မကောင်းမှုရစွာဖြင့်အပေလေးပုံသောကြာရာ၍နှစ်သိမ့်ပေါင်းများစွာတန်ပေါင်းများစွာကာလလွန်ကြာအလွန်ကြာသဖြင့်တရားတစ်ခါကံအားလျော်စွာလူရဖြစ်သောပြာ၍ရောက်လာခဲ့သောသောသောလူဘွားသောရသောအခါလူဘွားသောရောက်လာသောအခါကာလ၌လေအလွန်တရာဆင်းရဲဒုက္ခများပြားပုံကိုမြတ်စွာဘုရားသခင်သည်ဘယ်ပုံဘယ်နည်းဖြင့်ရှင်းစားဖော်ပြတော်မူခဲ့ပါသနည်းငါရှင်ဘောဘာလပဏိတာသုတ်တံဒေသနာတော်များ၌သဗ္ဗညုမြတ်စွာဘုရားသည်သာခေါ်သောဘိက္ခုဘာလောသစီကရာစီကရာစီတက္ကသအဒုနောဣစီနာမနုဿတံအာဂိစတိအစာရှိသည်ဖြင့်ချစ်သားရန်တို့ထိုဒုစီယိုက်သမားလူမိုက်သာသည်တယံတကကုသိုလ်ကံပင့်ထောက်သည်ဖြင့်ရှိလျာလာစွာသောနှစ်ပရိစ္ဆေဒအလွန်မြောက်သောအခါမှလူပြည်သို့ရောက်ရပါတော်လိဤလူလောကဝယ်ယုံညာလာသောမျိုးဟု၍ခေါ်ဆိုသမုတ်အပ်သည်ဒွန်းစန္ဒအစာရှိသောအမျိုး၌ဖြစ်ရပါသည်သူဒွန်းစန္ဒာအစာရှိသောယုံညာသောအမျိုး၌ဖြစ်လာပါတော်လိသူတစ်ပါးသို့မကြည့်ဝံ့မရှုဝံ့လောက်အောင်ပင်သိုးသွန်းယုံမှသောအစင်းနှင့်လီပြည့်စုံလာပါပေသည်ထိုမြတ်သာမကသည်ထိုယုံမှသောအမျိုး၌ဖြစ်ပြီးလင်ဇာဘွယ်တောက်ဖို့ဘူဖွယ်အစာရှိသည်တို့ကိုမစားရစားရမဝတ်ရဝတ်ရဖြင့်
轮转轮转牛年奔忙心也拉巴贝的走都买咋的一路比老嘎都要西亚巴多里那地当为嘎我们亚奶奶但凡他越嘎亚都是爱我是都是爱们都是爱多过有妈见妈讲妈表妈来啥咪妈的片这房子地边绝对论的嘛闹嘎闹我们也碰到小亚表妈的写大亚汉路绝安的妈的的经历的了几片西瓜欧沙大的咪吧松秀的一片咪咪吧闹破看下的一切没有要的说法住土绝安的妈的土的了多松秀年啊表把老多松秀年嘛后吧现在多母一门雷马多都买都是爱的妈的嘎呀我是们多都是爱过就来妈咪的片这经的房地产的看向的也都加了牙尖啊大论月松修年松修年七八的户那边牛家耍皮亚的土都是爱的妈妈买大的这样的看向都记住大要牙巴多的新月大面大的一片谷谁家归家我家都不安巴的一片片天下无道大大不过大把你大大把你大来看哪里撒把你大大对对我的美都看到我们哪大不知道为了哪撒不敢地大Ini mani mekwe bandida da bandida lekana ni bandida ni meida ni bandida vadana ni kadama ni dini ira bekwe bandido tu sendi da sendi sahodi tu badida badisa tu gada kamagari sadi eva madina bandida da bhagavata bandida da bandida lekana ni sa deiti wada me bandita da dukha domana da padi tanvedana sa bhagadita thobala bandita taudan desana ro myanai bandita nira lulema pinyasi manta jang lekhana ro golagam thobandita nira lulema i myamau bawa nai binlin soi chanda yin sei chanda yin wamya wanta yin do go看咱呀碰中呀碰着过来看你要说别的给你也被碰被你听天下破别的目给把的你应该听不怕了把你的都长得那种面来大便有面刷别的给你妈你被各位把你的大把你的来看哪里把你的你没打你把你的不打哪里啥事里面切大牙路别人家是路人蚂蚁路雷马呼月马大将路雷马呼月最难将路雷马都一见阿巴掌的亚洲的嘎东牛都西家巴的土东牛都乌的马秘密都的万那乌大都马兵马不养强大不养将是见的吧秘密都的万那乌大都强大的强大的大的我是都是一个阿古大表家见的吧咪咪都的话那无大都强大的呀不好意思的干呀都是来的呀都过大就露钱的吧一路都马戏吧的户别人家戏都一路看那个破壁的墓壁脸大哥都被客户把你的地位上对的话咱们都看到我们那咱们的单位的地下戏的片切大牙路图别人家戏路雷马的苦我的满别手办不完那边脸东瓦多阿久的呀故意强大件谁意强大件都卡多么那大的亚都看啥呀蒙古也肯非要说阿比多罢了都买都买阿边阿边东瓦西下我家多母给巴的也先别天下无道大大不过大Panitata Dantarayasa Tata Degi Dukha Domnata Dita Viranasa Pagadita Akhoto Bhikavi Panito Kayina Dusri Dantri Nivava Sayamanata Dusri Dantri Dava Kayana Vira Paramarana Dukhatindaka Loka Upa Pisadidi Iva Madina Panditata Bhagavata Panditata Dantarayasa
ဒါတာသာတက္ကိသပန္နိတတဒုက္ခသောမနတပတိသံဝေဒနာသပကာတိတာသောဘာလပန္နိတသုတ်တံဒေသနာတော်များ၌သဗ္ဗညုမြတ်စွာဘုရားသခင်သည်ပန္နိတမြည်သောလူလိမ္မာပညာရှိနောင်တမလွန်ဘဝကိုလည်းပံသောတမလွန်ဘဝနတ်ပြည်၌ကိုချမ်းသာစိတ်ချမ်းသာတော့ကိုခံစားရဘုံကိုလည်းပံအဘယ်သို့လင်းထင်စရာဖော်ပြတော်မူခဲ့ပါသနည်းငါရှင်ဘုဘာလပန္နိတသုတ်တံဒေသနာတော်များ၌သဗ္ဗညုမြတ်စွာဘုရားသည်သာခေါ်သောဘိက္ခူပန္နိတော်ကာယေနသုသရိတံသရိတဝါဝါဆာယသုသရိတံသရိတဝါမနတာသုသရိတံသရိတဝါကာယတအဘိဓါပရမရဏာသုဝနိသကလောကဥမ္မာပိသတိအစာရှိသည်ဖြင့် चित्त ာယံတို့သို့ပန္တိတာမိရသောပညာရှိသူတော်ကောင်းသည်ကာယဝစီမနောတိဟုသောသုစရိုက်သုံးပါးကိုပွားများအားထုတ်၍ကိုယ်ခန္ဓာပြတ်ကျွေစုတည်သည်မှာနောက်ကာလဝယ်ကောင်းသောသူတို့ဤလာရာဖြစ်သောနတ်ရွာသူရောက်ရပါသည် चित्त ာယံတို့ဧကံစင်စစ်အလိုရှိအဧကံစင်စစ်နှစ်သက်ဖွဲရှိလာဧကံစင်စစ်စိတ်နှလုံးကိုပွားစေတတ်သည်အယထာနာဟု၍ပြောဆိုပါမူနတ်ရွာကိုသာပြောဆိုရရှိကြောင်းရှင်သာယံနတ်ရွာချမ်းသာကလွန်စွာလွန်စွာချမ်းသာလာပါသည်ဥပမာပင်တောင်ကျူဝရမလွယ်ကူကြောင့်မင်ကြားတော်မူပါသည်ထိုအခါအနုတန်ဒီစကား၌လိမ္မာလာသောယဟန်တော်သည်သာပင်ညူမြတ်စွာဘုရားနတ်ရွာချမ်းသာကိုဥပမာအားဖြင့်ပြတော်မူနိုင်ပါသလားဟုမေလျောင်းတသည်တွင်ပြတော်ပြနိုင်ပါကြောင်းပြန်ပြောင်းမိန်တော်မူကြည့်လင်သာပင်ညူမြတ်စွာဘုရားသည်ဆင်းရဏမြင့်ရဏဆဲကြရဏပါရမီရဏမိဘရာရဏတထေးရဏသာကြီးရဏဒီဟုသောရဏခုနှစ်ပါးအဋ္ဌီလေးပါးနှင့်ပြည့်စုံသောဇေကျဝတိမင်းနေရာ၏ဣဋ္ဌာဓမ္မပိစုပ္ပံဘဝ၌ပင်လင်ချမ်းသာဒုက္ခစေဤချမ်းသာခြင်းသောမနတာကိုရဖို့ကိုအကျေတဝန့်ဖော်ပြပြီလင် चित्त ာယံတို့ဤစွာပြီးသောအတိုင်းစေကျဝတိမင်းနေရာသည်ယရဏစေကြအစရှိသောယရဏခုနှစ်ပါးအဋ္ဌိပါ၄ပါးနှင့်ပြည့်စုံသောထိုစေကြမင်းနေရာသည်ထိုယရဏခုနှစ်ပါးအဋ္ဌိပါ၄ပါးတို့ကိုသုံးစားရခြင်းဟူသောအကြောင်းကြောင့်ဒုက္ခသောမနတာကိုရရာသည်မဟုတ်ပါသောမိမေတော်မူပြီလင်မေတော်မူသောအခါဝယ်ခொနှစ်ပါးအဋ္ဌိပါ၄ပါးယတနာခொနှစ်ပါးကိုမဆိုထားပါပြီတပန်းတပန်းများဖြင့်မင်းလင်းစကြဝတိမင်းတရားသည်ကြီးစွာသောဒုက္ခသောမနတာကိုခံစားနိုင်ပါသည်ဟုယံတို့ပြန်ပြောင်းလျောက်ထားသောအခါသဗ္ဗညုမြတ်စွာဘုရားသည်ရှင်ဤအတူပင်တလက်ဆွမ်းမြသောကျောင်းစရိခဲကိုလက်တော်ဘောသို့တင်ယူ၍ရဟန်းတော်တို့အားပြပြီးလင်ချစ်သားရန်တို့သင်ချစ်သားတို့သည်အဘယ်သို့မှတ်တင်ကုန်သနည်းယခုငါဖျားလက်တော်ဘော၌ရှိသောကျောင်းစရိခဲနှင့်ဟိမဝန္တာတောင်မှရှိသောဟိမဝန္တာတောင်ကြီးသည်မြည်သူကကြည်ကျဲပါသနည်းဟုမေးမြန်းတော်မူခဲ့ပါသည်ထိုခါရန်တော်ရှင်သူများတို့ကဟိမဝန္တာတောင်ကိုစာလင်သာပင်ညူများစွာဖျား၏လက်တော်အတွင်းရောက်နေသောအကြောင်းခဲကမပြောပါတော့ပါဟု၍ပြန်ပြောင်းလျောက်သာသည်တွင် चित्त ာယံတို့ဤနည်းအတူပင်လင်နတ်ပြည်ဒုက္ခကိုနှိုင်းစားထောက်ထားကယခုငါဖျားဟောပြခဲ့သည့်စကြဝဠာမင်းနေရာဤဒုက္ခချမ်းသာကငါဖျားဤလက်တွန်းမှရှိသောကြောက်ခဲမြသာမပြောပါတော့ပါဟု၍ဥပမာအားဖြင့်မပြနိုင်ဥပမာအားဖြင့်ပြဖို့ရမင်းခရင်လာကြောင်းအဆုံးဝဲနေကဖျားရေနာခောဟံဘိခဝေသေကကထံကတိယံသေကကထံကတိယံယာဝကိဝံသဘိကဝေအခာနိနနပါပုဏိတုံအခာနိနပါပုဏိတုံယာဝဒုက္ခသကဟု၏သာမင်ညုမြတ်စွာဘုရားသည်ခြေသားယံငိုငါဘုရားသည်တခြားတစ်ပါးသောဓမ္မကထာကိုဟောကြားပေနတ်ရွာနေပနတ်ရွာနှင့်သာသာသောတရားစကားကိုဟောကြားစေကားမူအမတံကြည်ကျဲလာအင်မတန်ချမ်းသာလာသည်သက္ကကထာကိုဟောဆိုခြင်းဖြင့်ကုန်နိုင်ရာမရှိကြောင်းမိန့်ပါတော်မူခဲ့ပါသည်ဤသို့လင်းသာပင်ညူမြတ်စွာဘုရားသည်ပညာရှိသူတော်ကောင်း၏ဓမ္မလွန်ဘဝကို၎င်းထိုဓမ္မလွန်လောက၌သက္ကတံပတ္တိချမ်းသာကိုခံစားရသဖြင့်ကာယိကဒုက္ခဇေတသိကဒုက္ခတို့ကိုရပုံကို၎င်းစေပြခွေကြဟောပြတော်မူအပ်ပါသည်ရှင်ဗျာ
သတင်းစာဟုသောတာထဘဂဝါတာပန္နိတာသာကရာစီကရာစီဒီဃတာဒုနောဣစီနမနုဿတံအာရတတာပိဒုက္ခဘဟုလာတာပကာတိတာသံဃောသောဘိကဝေပန္နိတော်သာစီကရာစီကရာစီဒီဃတာအဒုနောဣစီနမနုဿတံအာကေစတိယာနိဒါနိဥစ္စာကုလာနိခတိယမဟာသာလကုလံဝါဗျာမနမဟာသာလကုလံဝါကာပတိမဟာသာလကုလံဝါတထရူပေကုလေပစ္ဆာသာယတိတိဧဝမာဒီနာပန္တိတထဘဂဝတံပန္တိတတကရာစီကရာစီဒီကနာအတုနောဣစိယေနမနုဿတံအာဂတတပိသုခဘဟုလာတာဘဂတိတာသောဘာလပန္နိတာသုတ်တံဒေသနာရောမြတ်၌သာဝေညုမြတ်စွာဘုရားသခင်သည်ပန္နိတာမြည်သောထိုလူလိမ္မာပညာရှိနာပြည်၌ရောက်၍နိသိမ်မောင်မြတ်စွာသံမောင်မြတ်စွာအလွန်အလွန်ကြာရှိစွာသောအခါကာလ၌တရားတခါလူဘုံလူဘဝသောပြန်ရောက်၍လာခဲ့သည်ရှိသောထိုသောလူဘုံလူဘဝသောပြန်ရောက်၍လာသောအခါကာလ၌လေချမ်းသာမြတ်ဘုံအကြောင်းအရာကိုမြတ်စွာဘုရားသခင်မိရဲ့ဘယ်ပုံပဲနည်းဖြင့်ထင်ရှားဖော်ပြတော်မူခဲ့ပါသည်ငါရှင်။ဥပါလပန္နိတာသုတ်တံဒေသနာတော်မြတ်၌သာဖြင့်ညူမြတ်စွာဘုရားသည်သာခောသောဘိကဝေပန္နိတော်သစေ။ကရာစီကရာစီတကံသာအတုနောဣစီယနာမနုဿတံအာကိစတိအစရှိသည်ဖြင့်จิตာယံတို့ထိုပညာရှိလူလိမ္မာသည်တရားတကားရှိလျားလာစွာသောအနှစ်အရာအထောင်အတောင်းအတန်းအသိအသေးအဂတိတို့လွန်မြောက်သဖြင့်တရားတခါလူပြည်တို့လာရောက်ပြန်ပါသည်ရှိသောဤလူပြည်လောကဝယ်မြတ်သောအမျိုးဟု၍ခေါ်ဆိုပညာရသည်ခန္တရာမဟာသလဗျာမနမဟာသလဂဟပတိမဟာသလအမည်ရသည်များစွာသောစီးစိမ်ဥစ္စာရှိသည့်မင်းမျိုးပုံနာမျိုးတွေမျိုးတို့၌သာလင်ဖြစ်ရပါသည်မင်းမျိုးပုံနာမျိုးတရွံမျိုးတို့၌ဖြစ်ရသောအခါ၌လေလူသူလေးပါးတို့ကြည်၍မယောင်ရဲတင်းမတိန်နိုင်လောက်အောင်လှပါတင်းတယ်သောရုပ်ဆင်းနှင့်လေပြည့်စုံပါပေသည်အဝတ်အစားအစာသုံးအဆောင်မှစ၍လူရမတပြည့်စုံလှပါပေသည်ထို့မှတပါထိုပညာရှိသူတော်ကောင်းသည်ထိုသို့တံပတ်တိအုတ်သုံးကျေးဇူးကုန်နှင့်ပြည့်စုံသည်ဖြစ်၍ကာယသူစရိုက်သုံးပါဝစီသူစရိုက်လေးပါမနောသူစရိုက်သုံးပါးတို့ကိုထပ်လလဲလဲပွားများပြီလင်ဇုတိပြကျွေးသေးလွန်းသည်မှနောက်ကာလဝယ်တဖန်နာပြေသူပင်သွားရောက်ရပြန်ပါသည်ခြေသာယဟန်တို့လောကဥပမာအားဖြင့်ကျွေးအံသမားသည်တစ်ချိန်တဖန်တရားတစ်ခါနိုင်လိုက်ခြင်းဖြင့်ဝမ်းမြောက်ရပြီဝမ်းမြောက်ရခြင်းဖြစ်ရပါသည်ထိုကျွေးအံသမား၏တစ်ချိန်တဖန်တရားတစ်ခါနိုင်လိုက်ခြင်းဖြင့်များစွာသောဩဇာနှင့်ကိုစည်းစိမ်အစုကိုရရှိခြင်းတဲ့ပညာရှိသူတော်ကောင်း၏ဤလူပြီးမှကာယဝစီမနောသူစရိုက်တို့ကိုပွားများ၍နတ်ပြည်လောကသို့တည်ရောက်ရခြင်းသည်ထိုကျွေအန္တမကျွေတလက်များနိုင်ရခြင်းတဲ့အစအရာအထောင်အကောင်အသိအသံမကကျေးဇူးများလာပါသည်ဟုသာဘိညုမြတ်စွာဘုရားသည်ပညာရှိသူတော်ကောင်း၏တကြိမ်တပန်းတရားတကာနှစ်အရာအထောင်အတောင်အသိအသံအကတိလွန်မြောက်သောအခါကာလဤလူပြည်သို့ရောက်ရပြန်တော်လေဤလူပြည်၌စီးပွားချမ်းသာနှင့်ပြည်စုံပုံကို၎င်းဤလူပြည်မှတပန်းသက်ပြည်သို့ပြန်သွားပုံကို၎င်းစိတ်ပြခွဲကြဟောပြတော်မူအပ်ပါသည်အရှင်ဗျာသူနာတုမေဗန္တိတံဃောအံဗန္တိအတမန္တဝိသိဒ္ဓသာရာပိဝန္တံတိပိရိကတရဓမ္မဗန္နာဂါရိကံဒီမသမိန်မေဇိမာနိကာယေယာဝဘာလပန္နိတာသုတ်တာပုစိတာဗာနိနေကံဣဌာနာနိပုစေယံပုထောပုထောသသောအာယတမဝိသိဒ္ဓသာရာပိဝန္တောဝိပိဇာဝိပိဇာဝိသေစေတိဣတိဣဒံဗန္တိနေမလံသူပရိသုဒ္ဓံသတ္တေဝဘဂဝါတဝဆနာရာတောသမသမ္ဗုဒ္ဓသာတသမယထာပုရိမာကသဗာရယောမဟာထေရဝရပောရဏသင်္ကိတိကာရာဧဝမေဝမယံပိတာနိသရသင်္ကိတိဓမ္မမဟာဓမ္မသဗာပရိယာပါဏာဤမမေဇိမန္တိကသင်္ကာတံဗုဒ္ဓဘာဝဆနံ
ယထာနုပါဒရဏတော်ပဋ္ဌာယဧကတော်သစ္စာဣတဝသံဃာယေယမသံဃာတော်အရှင်သူမြတ်တို့ဗျာဖျားရီတော်ယုသိသာလျောက်တာအစကောနားဆင်တော်မူကြစေလိုပါသည်ဖျားရီတော်သည်တိဝိကတရဓမ္မဗန္ဒဂာရိယဘောရစေယအရှင်ဝိစိတာသာရာပိဝန္တကိုဣမိစီမနိကေ၌ဘာလပါဠိတာတုတ်တန်အောင်မေးသိမေးလိုက်တော့အချက်အလက်များစွာတော့ကိုမင်းများငယ်ပါပြီထိုရှင်ဝိစိတာသာရာပိဝန္တသီလေးမေးတိုင်းမေးတိုင်းမင်းရှင်းလင်းရှင်းလင်းဖြည့်ဖြည့်ချခဲ့ပါပြီတောဖြစ်ပါ၍ဣမိစီမနိကေပါဠိတော်စကားရစုသည်အငြိအကြီးကင်းလျက်အသရှင်းစင်ကြဲနေပါပြီပူဇော်တို့ခန္ဓာမူတိုင်းသောဒီရံငါဘာခရင်တော်တရားတော်ကိုပိုင်းခြားတင်းသိမြင်တော်မူသောထိုဘုရားရှင်ဤဟောကြားတော်မူခြင်းစကားတော်စင်စစ်ဖြစ်ပါသည်ရှင်မရတော်။သို့ဖြစ်ပါ၍ရှေးခါကလအရှင်မကသဘာဆိုင်သောရှိရှိသောသင်္ကန်းလာတဲ့မာတိများတော်သည်မြတ်စွာဘုရားသာသနာတော်အစီတီတိုင်းယုံနာပြမှာသရဝပေါင်းတို့အကျိုးစီးပွားချမ်းသာများစီရန်လို့ငါမြတ်စွာဘုရားဟောကြားတော်မူသောတရားတော်များကိုသင်္ကန်းလာတင်တော်မူကြကုန်သကဲ့သို့ထွန်းဤသူမြေခုခါကလ၌လိဤစရသင်္ကန်းနာမဟာဓမ္မသွင်းကြီးနှင့်ပါဝင်လျက်ဆောင်ရွက်တော်မူကြသောအားလုံးသောသင်္ကိတိကာလကအရှင်များတို့သည်ဣမိစီမနိကေပါဠိတော်စကားရစုကိုအစဉ်ရောက်ရာရမှစ၍တပေါင်းသည့်အငြင်းညို့သောကဝါမြောက်ဝန်းသာနှင့်သင်္ကန်းနာတင်ကြပါသို့သက်တော်ရှိအရှင်ဖျားတို့